ရှင်နေအနေနဲ့ရရနိုင်နေခိုင်ကြဘူးတော့ဦးဇင်းရရဲ့တရားချက်ခင်တူတော်စင်ခொနည်းတော်မြင်အားလုံးတို့အတွက်ရှင်နေမှာစလို့ဘယ်လိုပြီးဘယ်လိုရန်ဘယ်လိုကံယောဂဘယ်လိုနောက်ရက်နှစ်များမတွေ့မကြုံမဆုံရသည်ဖြစ်၍အသက်ရှိရှိကျန်းကျန်းမာမာကျန်းကျန်းသာဖြင့်စီဝါဥစ္စာတည်ပညာတတ်ပညာတွင်လည်းမတော့မတော့မကြောက်မကြပြည့်စုံကြရ၍ဒီတဲ့ဒီတဲ့ပို့ပြီးတော့လူနိုင်တန်းနိုင်စားနိုင်တောက်နိုင်နေနိုင်ထိုင်နိုင်သာသနာပြုနိုင်ပါစေခြင်းအကြောင်းကဘုရားပြင်ကတ်ကြီးသုံးပါဘေမကင်းဝေးပါစေခြင်းအကြောင်းလို့ကဘုရားပြင်ကတ်ကြီးသုံးပါဘေကိုကြော်လွှားနိုင်ပါစေခြင်းအကြောင်းကတရားဟောဖို့မဟာပရိတ်တော်စတတကိုပရိတော်များရွတ်ဖတ်ရခြင်းအကျိုးတရားပရိတော်များရဲ့သမိုင်းကြောင်းများနဲ့ဆက်ဆံပြီးတော့ပါဝင်စီလေးရဲ့ရွတ်ဖတ်ချင်းမြောက်ပြီးမှဖြစ်ပါတယ်အလုံးစုံတရားချက်ခင်တော်စင်များအကြောင်းကျညွတ်တဲ့အခါရှုံးကြည်စွာဖြင့်တရားကြားတော်မူကြပါကုန်တမန္တသက္ကဝါလီတုအတ္တရာကိစ္စံတုဒေဝတံတတမမုနိရသတာသုဏတုသက္ကမောကတံဓမ္မတဝနာကာလောယံဗတ္တန္တာဓမ္မတဝနာကာလောယံဗတ္တန္တံဓမ္မတောနာကာလောယံဗတ္တံနမောတသဗ္ဗဝါတောရတောသမ္မာသမ္ဗုဒ္ဓံနမောတသဗ္ဗဝါတောရတောသမ္မာသမ္ဗုဒ္ဓံနမောတသဗ္ဗဝါတောရတောသမ္မာသမ္ဗုဒ္ဓံယေတနာတနာစိတ်တာဒိန္ဒရနာဒရနာနိဋ္ဌလောတံတိဝဘုမဘုမသတိဝကုလကနကေနပြာဒသဗ္ဗကလဟိတယယတုဒေဝံဝရကနကမယေမေရောဇေဝတံတောတံတောတံတောတယေတုမုနိဝရသောဝဇနံသောတုမကံသမကသဝေတုသက္ကဝါလေတုယခာဒေဝံသဗ္ဗမနောယံမိကတံပုညံသဗ္ဗတပတိတာရကံသဗ္ဗေတံနမောတိဝါသမကသန္တိရတံပမန္တရိတဝတ္တအရခသုဝိသေသတောသာသနာသစ္စာလောကတဟုတိဘဝတုတပ္ပရာသာသနာပိစ္ဆာလောကိစ္စာဒေဝရခန္တုတပ္ပရာသတ္တဝန္တုသူတိသဗ္ဗေပရိဝါရိအတ္တောအန္တိသာသုမနာဝန္တုသာသဝိညာတိပိရာဇံတောဝံသောရတောဝံမနုဿတောဝံအမနုဿတောဝံအဂိတောဝဟုရကတောဝံသိတသတောဝံကလူကတောဝံကလကတောဝံနဂတတောဝံသနဝရရောဂတောဝံအတ္တဓမ္မတောဝံအတ္တဒိဋ္ဌိတောဝံအတ္တပုရိသတောဝံသန္ဒဟတိအတ္တမိဃဂောဏကုကုရာဤမိစိကမနိတ္တပါဒီတိဣဇာတိဇာတုကရမိန္တာယခာရကတာတိဟိနာနာရယတောဝါနာနာရောဂတောဝါနာနာဥပယဝတောဝါအာရကံကနံတုကိုရမမြတ်စွာဘုရားမပွင့်သိမိအချိန်ကထုတ်ခိလူသားများအဖို့အနှစ်သာရရှိသောအဖို့တန်တရားစကားမျိုးကိုမကြားဘူးချီမင်္ဂလာဆိုတာဘာလဲဟုသောပြဿနာတရားပေါ်ခဲ့ဦးသည်အမြင်ကောင်းမှုမင်္ဂလာအကြောင်းကောင်းမှုမင်္ဂလာအတွေ့အကြုံကိုမင်္ဂလာဟု၍မိမိတို့ထင်ရမြင်ရပြည့်စုံ၏ငင်းခုန်သာသည်မှာဆက်နှစ်မြကြာသွားလေသည်အဖြေမှန်ကိုကမသိရလူနဲ့ပြမမြည်သူတဦးတယောက်မြမင်္ဂလာ၏အဓိပ္ပာယ်ကိုမဖွက်ဆိုနိုင်ရာကောရမမြတ်စွာဘုရားပွင့်ပေါ်လာမှဤပြဿနာငြိမ်းသွားတော်သည်မင်္ဂလာ၏အဓိပ္ပာယ်ကိုတည်ခွင့်ရကြတော်သည်မင်္ဂလာတရားကိုတောင်းထိပ်ပြီးစေလုံးကြောင့်တော်ကြီး၌အညတရနတ်သားတခုလျှောက်ထား၍မြတ်စွာဘုရားကဖြည့်ရှင်ဟောကြားတော်မူခဲ့ပါသည်။
ယမင်္ဂလံသောရသာဤစိနေတုသာဒေဝကသုဒ္ဒနာနာရိကိသံတေအထာတိနိသမင်္ဂလံ ဒီတိတံဒီဝတိဝေနသမဘဘဝိနာတနံသဘာလောကဤတထာယမင်္ဂလံတံဗနာမဟေ။ဧဝမေတုတံဤကံသမယံဘဂဝါတဝတိယံဝိရပိစေတဝနေအနာတမေဤကသာအာရမေ။အထာကိုညတရာဒီဝတံဗိကန္တာယရတိယံဗိကန္တာဝနာကေဝလကပ္ပံစေတဝနံဩဝါတေတဝံ။ ယေနဝဂဝါတေနုပါတိငမေဥပါတိငမိတ်တဝါဘဂဝန္တံဘိဝါတေတဝါဧကမန္တံအထာတိဧကမန္တံတိတဂောတာဒီဝတာဘဂဝန္တံဂာရာယဣဇဘာတိဘုံနေဝမလုသ္သမင်္ဂလာနိအစင်တေယောအာကင်္ဂမာနသတ္တနံပြိမင်္ဂလာမုဒ္ဒမံအာတိဝနသဗ္ဗလနံပဏိဒနေသာတေဝနာဘူဇာဇာကုသနိယနဟိတမင်္ဂလာမုဒ္ဒမံ ပတိရူပါတိသောဝါသောစပုဂ္ဂိသကတဗုညတာအတ္တသမ္မပဏိရိသာဣဒံမင်္ဂလမုဒ္ဓမံပါဝတိစင်္စာသိင်္စာဝိညောဇာသူသိခိတောသူပါတိသာယာဝါစာဣဒံမင်္ဂလမုဒ္ဓမံမာနံတိတုပဒနာပုဒ္ဒတာရတ္တသင်္ဂောနာကုလသကမ္မန္တာဣဒံမင်္ဂလမုဒ္ဓမံဒါနိဇာဓမ္မစရိယာဇာညရကနိဇာသင်္ဂောနဝိဇာတိကမ္မနိဣဒံမင်္ဂလမုဒ္ဓမံ အာရတိဝိရတိပါပါမေဇာပါဏာသံတယံဘောအပမရသံဓမ္မေတုဣဒံမင်္ဂလမုဒ္ဓမံကာရောဇာတိဝါဒောဇာတံသုတိသကတိညုတံကာလိနာဓမ္မသဝနံဣဒံမင်္ဂလမုဒ္ဓမံကန္ဒီဇာသောဝဇ္ဇတကသမနာနိဇာတတနံကာလိနာဓမ္မသာပိဇာဣဒံမင်္ဂလမုဒ္ဓမံ တဘောဇာဒီမာဇရိယံဇာရိယံသစ္ဆနာတဒနံနေဝနာသစ္စိရိယံဇာဣဒံမင်္ဂလမုဒ္ဓမံဖောရသလောကတမေစိတ္တယတနာဂံပတိအာတောကံဝိရဇံခေမေဣဒံမင်္ဂလမုဒ္ဓမံဣဒာတိတာနိကတဝနာသဝတ္တမပရာဇိတာသဝတ္တသူထိန်ကိစ္ဆန္တိတံဒေသမင်္ဂလမုဒ္ဓမံမင်္ဂလာတုတ်တံမိဋ္ဌိတံမင်္ဂလာတုတ်ပရိတော်တိုင် လိုက်နာပြုကြပါလေ။ရှန်သူအလုံးအပေါ်မိမိကအောင်နိုင်ခြင်းအရတေတာခတ်သိမ်းတို့၌ချမ်းသာစွာနေရခြင်းအကျိုးများကိုရရှိနိုင်ပါသည်။ရဏတုတ်တမိုင်းကောရမဘုဇောပြလက်ထက်တော်ခါကဝိသလီပြည်တွင်ငတ်မခေါမခြင်းအနာရောဂါနှိစေခြင်းဘလူးဖန်သာခြင်း ဘေးကြီးတို့မှာအကကြီးတို့မှာဆက်ရောက်၍လူဟုံးများစွာတင်ကြီးပျက်စီးကြရသည်ထိုဘေးကြီးတို့မှာလုကင်းရန်ဇာရကျူပြည်ဝေလို့ကြောင်းတော်၌တရင်တော်တော်မူသောမြတ်စွာဘုရားကိုပင်၍အိယရဏတို့ဘေးကိုမြတ်စွာဘုရားကအရှင်အနန္ဒာအားတင်ကြရွတ်ဖတ်စီတော်အခါထိုဘေးစုကြီးတို့မှာလုကင်းငြိမ်းအေးသွားလေသည် ပဏိဒါနာတောပထယတထကရတသောပါရမီယောတသောဥပပါရမီယောတသောပရမထပါရမီယောတိသမပိသောပါရမီယောမေဇာမဘိသကေလောကထစရိယညာတထစရိယံဘုဒ္ဓထစရိယံတိတေသောစီဟယောပစ္စည်းမဝေကဝကံတေသာတိနိကမနံဗရာဏစရိယံဘောလိပလင်ကေမာရဝိဇယံသဗ္ဗညုတညာနာပတိဝေရံဓမ္မစကဗုဒ္ဓနံနဝလောကုတ္တရဓမ္မေတိ အေဝေတိမေဘုရားကုနေအာဝိဇ္ဇတဝဝိသာလိယတေတုပါကာတရေတုတိယမာရတေပရိဒံကရောတောအာယသမအာနန္ဒတိရောဝိယာကာရုညာစေတံဥပါတေတောဝါကောတိတတသေတုသကဝါလေတုဒေဝတာယတနာပတိကနာနိယေသဝေသာလိယပုရိရောဂမနုဿတောဝိကသဝတာတိဝိရံဘယံခိဗာမန္တရတာပိတိပရိဒံဓမ္မနာမဟေ ယာနိရာဘုဒ္ဓနိသမဂဒာနိဘုမာနိဝါယာနိဝါအန္တလိခိသဗ္ဗေဝဘုဒ္ဓသူမနာဘောလူအတောပိသခိသသုနံတုပါတိတံတသမယိဘုဒ္ဓနိသမိတံသဗ္ဗေမိတံရောဒဘာနုတိယပဇာယတိဝါဇာရတောဇာရဏိယလိန်တသမယိနိရကတဗမတံ
Yang isi wida irawa urawa dekidu wajan yerana dan idam. Nana dana di datagari na idami bogdi yerana dan idam. Edena dusena dogati hotu. Kaya wiraga amadam dan idam yiri zaga dajamu ni damai do na dina damena damati kaisi. Irami dami yerana dan idam edena dusena dogati hotu. Yambura deto bri unai itu sehi tamari mana dari kinya mau tamari nadi nada mau na wisadi irami dami yer na meni dari di nadi se nadi wici hodu ye bogala ada tada mata dasa dari edari yoga ni hodi ti dari ni adu kita tata waga ini tu di nadi ma belani irami tangki yer na meni dari di nadi se nadi wici hodu. Jeda bayuda melada dari nani kami no gorma tanami ti badi pada amada wikesha lada muda neu di bonga mana irami tanghi yana bani dai dena sena dua di hodu. Serina gila berdua di nanti asto bi wadi asa bagambio datu pemanta uri dawrami yori adzani wesapa dadi. Irami dangi yerana bani dai dinadu senadu di hodu. Yeri andesani wawiani gamira bini nadu ledi dani. Kisa bi dewo ni buda pemada na dewo atama mari yandi. Irami dangi yerana bani dai dinadu senadu di hodu. Tawa dada dana dawra yadi adu damazi dawondi. Dagaya diri wisi kaisi desa dina pada wabi yada di kaisi. Sedua bayi sahu pemodo sesami tanani ababa gado. Irami tangki yana mani dahi dena tu senadu waji hodu. Kaisa mito gama groni mawa gangga ina wasa ura seda dawa. Ababa do tata beli seraya. Ababa da dita branda hoda. Irami tangki yana mani dahi dena tu senadu waji hodu. Wanabhu meyada bodhi dage gaimana madhi brahmadami gaime dhrubhaman dhamavaram adedayi Nimana gavi brahmahidaya irami bhogdi yarana manidaya denadu senadu vati hodu Varopri nyora rora rondodro dhamavaram adedayi Irami bhogdi yarana manidaya denadu senadu vati hodu. Kina murana noana di damo wirana sida yadi ke bawa dame di kina biza awirong li sana nevani di da yata yang beri bo irami tangki yana nabani dahi dena di sena dua di hodu yani da buna ni tamaga da ni bomani wa yani wa anda leki tetaga dam ni wono da buzi dam buda nama dama dua di hodu. Yani da buddha ni tamaga da ni bhoma ni wa yani wa anda lekhi Tathagata ni vamno da buddhi dam dhamma nama dhamma duvati hotu. Yani da buddha ni tamaga da ni bhoma ni wa yani wa anda lekhi Tathagata ni vamno da buddhi dam dhamma nama dhamma duvati hotu. Yarana dham dam neti dam Sharana do bido Wamnya terasa cincang, syoga bi, pelu bi, namu kau ma biru ma kelo nai mati. Meta terdo temai. Siapa ngai haru di, ni sobiat sama, kebetan dia bujui, tau dulu ni, ni thailand si. Ni ya jalan ka, siapa mian caw, ni apa bija ya do la juga. Miu miu cao lai jian jiang, daya piao piao, na long mu zai lai wei. Si jian cao cao bi piao tian piao tua cha li di. Ya sao piao ga, mei da le le gu xi yue. Tu ni ya du piao tua cha hu dai dong lo jiao piao tua cha di. Xian lu mei da da jiao nam ya ga, chi ken ya lu cha bi. An ye ma piu mu yue. Ni ezwa, ni dwa jaya leti. Kudaga pata, tukta nipatne, dhamabara kre ladhi.
ယတနုဝါဝါတုယကနိဝါဒတိနိပိဒနယံမိစီဝါနုယံဇန္တောရတေနိဝါမတန္တိတောသုကံသူရိသောသောဇာပါဝကေစီနဘတတိဧဝါမာရိကုနုပိတံပရိဒန္တမနာမဟေကရဏီယမဒဂုဒိနာယံဒသတံဗဒဗိသမေသာတကောဥဇုဇာသူဇုဇာသဝဇောဇာတဗုရုဏတိမာနိ ဒါတောတကုဇာတုဘရောဇာအဘိဇောဇာတလူကဟုတိ။ဒါတေရိယောဇာနိဘကောဇာအဘုကဘောကုလေသောနန္ဒုကိတော။နာဇာကုဏမာဇနိကိစီယေနဝိညုရေဥပဝရေယော။ဒုက္ခိနောဝကိမိနောဝလူသဝတတဘောလူဒုက္ခိတတံ။ယေကေစီပါဏဝတတိတသောဝထောရဝနောဝတိတံ။ဒီကဝါယေဝမန္တာမဇိမာရတကလူကထူလံ။ ဒိဋ္ဌံဝိဝါဒိဋ္ဌံယောဒုရေဝတ္တနိအဝိတုရေဘုဒ္ဓဝါသံဝေဒီဝါသောတဏဘောဓုဒုက္ခိတတံနာဘရောပရံနိကုံဝေဒာတာတိမညေတာကရစီနာဂိဉ္စီမြာရတနာပရိကသိညာနိညာမညာတာဒုက္ခမိတ်စီယမာဒယတာနိယမုဒ္ဓမာယုတာဧကဗုဒ္ဓမြေဝေခေ ဧဝမိသမဗုဒ္ဓေသူမာနတံဘာဝိယအပရိမာဏံမေတ္တဇာသဝလောကသမိမာနတံဘာဝိယအပရိမာဏံဩဒ္ဒရောဇာတိယံသာအာတမရောအဝေရာမတပတံတိဋ္ဌံစရဏိသိနောဝတယံနောယဝတသဝိတပေတောဣဒံတတိဒိဋ္ဌိယပြမမိတံဝိရာမိရမံဒိဋ္ဌိဇာနုပကမတိလဝတသနိနာတပနော ကာမိနုဝိနိယဂေရမေဇဒုကဝတိယပုနာရေတိမေတ္တာသုတ်တံမိဋ္ဌိတံမေတ္တာသုတ်ရှုဖတ်ရခြင်းအကျိုးကမေတ္တာသုတ်ပြီးတော့ပွားများတရဇေခြင်းကြောင့်ဘယ်လူစသောမကောင်းဆိုးဝါးတို့ကစံ့ဘွယ်အာယုံကိုမပြနိုင်ချမ်းသာစွာအိတ်ချင်းနှူးချင်းစသော မေတ္တာအကျိုးစတမျိုးကိုရရှိနိုင်ပါသည်။အိမ်လုံးချမ်းသာကောင်းစွာအိမ်နဲ့ချစ်လျက်လူနဲ့ဆောင်းလန်းနှမြာမိစိတ်ဓာတ်တို့ရှောင်ရှားကိုမှလင်းစွာစိတ်တည်မျက်နာကြည်၍သိလိမတွေ့လားလိပြမစတပြာသည်မေတ္တာအကျိုးစတမျိုးဆိုတဲ့အကျိုးတရားတွေကိုရရှိနိုင်ပါသည်။ မြတ်စွာဘုရားတောင်းထီပြီးစေတော်ကျောင်းတော်နဲ့တင်းတောင်းတော်မူစဉ်အခါကစေယုံအိမ်မိတင်းကဂကားနိုင်ချင်းခွဲနေတော်ရဟန်းတမောင်းကိုတင်းပေါ်အကြမှာဝေထွက်၍ကပ်ရာထိုဝေဒနာဖြင့်တေဆုံးရလေသည်ထိုကြောင့်မို့သည်မြတ်စွာဘုရားကအဆိတ်ရှိတတ္တဝါများပေးရန်မှကင်းစီရန် ဒုက္ခနိဗ္ဗာန်ခန္ဓာဇက်ကိုအတိတ်ဆောင်၍ဟောတော်မူလေသည်ခန္ဓာဇက်စုလောဝနှင့်အင်္ဂုတ္တရလာသည်သဗ္ဗတိဝိသဇာတိနံဒီပမန္တကရံဝိယယံနာသေတိဝိတံခောရံသေတံသောပိပရိတယံအနကတမိတပ္ပထသဗ္ဗရာသမပါဏိနံသဗ္ဗသောပိနိဝရိတိပရိဒံဓမ္မနာမဟေ ဝိရုပကိမေမေတ္တံမေတ္တံဧရာပတိမေသာဝယပုရိမေမေတ္တံမေတ္တံကန္နာဂေါတမကိသ္စအဘာရကိမေမေတ္တံမေတ္တံဒိပါရကိမေစတုရိမေမေတ္တံမေတ္တံဘုရိမေမာမအဘာရကိုဟိန္တိမာမယိန္တိဒိပါရကိုမာမံစတုဘရောဟိန္တိမာမယိန္တိဘောဘရောတဗေတတံတဗေပါဏံတဗေဘုဒ္ဓဆံကေဝလံ တဗေဗဒ္ဒနိပတ္တံဓမ္မကေစီပါပမာဂမအပမနောဘုဒ္ဓောအပမနောတံဘောအပမနောတံဘောပမနဝန္ဒနိသရိတပါနိအဟိဝေစီကတတ္တပတိဩနာနာပိတရဟုမူတိကံကတမေရကကတမေပရိတံပတိကမန္တုဘူတာတိသောဟန္တမောဘဂဝါတောနမောတတ္တနံသဗ္ဗသံဘုဒ္ဓနံခန္ဓာသုတ်တံမိဋ္ဌိတံ ခန္ဓာတုံရပ်ရခြင်းအကျိုးကခန္ဓာတုံပြိတ္တော်ကိုပွားများတရဇေခြင်းကြောင့်
တဏှာအလုံးတို့၏ပြည့်ထန်သောအစိတ်နှင့်အစိတ်မှကျွမ်းသောဘေးရန်မျိုးမျိုးကိုပပျောက်စေနိုင်ပါသည်မောရတုတမိုင်းကိုရဝဉ္ဇောဖျားအလောင်းနုဇင်ခါကကိုရောင်းမျိုး၌ဖြစ်၍ဟိမဝန္တာ၌နေထိုင်ချက်စားလေသည်အိဒံစင်ကြင်တွင်အပိတယံဂါထာကိုရွတ်အပ်သောကြောင့် မောဆုခုနစ်နှစ်ခုနရာတိုင်ဖမ်းယူတော်လဲမောရပရိအာနိတင်ကြောင့်ဖမ်းယူမရရှိလေသည်ဘုရားတိတော်ခါသူမောရသူပရိတော်ကိုတတိယတောင်ကတည်းကပြန်လည်ဟောကြားတော်မူလေသည်ဒုက္ခနိဗ္ဗာန်မောရဆက်တယ်လာသည်ပူရိတံမောရိတမရိနိဗ္ဗာန်မောရယောနိယံ ယေနသဝိတာရကမသတ္တဝနိစရာစိရသဝေမန္တပိနေဝသခိန္တုကဏိတုံယမမန္တနိအခါတံပရိဒံဓမ္မနာမဟိဥဒိတယံသကုမာယကရဇာရိတဝနောပထဝိပပသောတဏ္ဍမသဗျေရိတဝနံပထဝိပပသံတေဇာကိုတဝိရေမုတိဝနံယေမြမနာဝေရကုသဗ္ဗတမိတိမိနမောတေသမပါလယံတု နမတုဗုဒ္ဓံနမတုဘောရိယံနမောမုဒ္ဒံနမောမုဒ္ဒိယံဣမံသောပရိဒံကတဝါမောရောစရတိဧတနာအပိတယံသကုမာယိကရဇာရိတဝနောဘုဝိပပသောတဏ္ဍမသဗျာရိတဝနံဘုဝိပပသံတေဇာကုဏဝိရေမုရတေယံယေမြမနာဝေရကုသဗ္ဗတမိတိမိနမောတေသမံပါလယံတုနမတုဗုဒ္ဓံနမတုဘောရိယံနမောမုဒ္ဒံနမောမုဒ္ဒိယံ အိမံသောပရိဒံကတဝါမောရောဝါသမဂ္ဂပယေမောရတုတ္တံနိဋ္ဌိတံမောရတုရုပ္ပယချင်းအကျိုးကမောရပရိအကာအွယ်ကြောင့်ဖျားလောက်ကိုယ်တော်မင်းကိုမုတ်ဆိုးလို့ကအနှစ်ခုနရာဖန်တော်လေးမဖန်နိုင်ကြအချုပ်နောက်ဖွဲ့လို့မှလွတ်မြောက်စေနိုင်ပါသည် ဝတ္တသုတ္တောတမိုင်အခါတော်မြတ်စွာဘုရားသည်မကရတိုင်ရွာငယ်တစ်ခုမှနောက်မှတရားများနှင့်အတူဆုံးခံပြန်လာရာတုံးမီလောင်မြိုက်ခြင်းနှင့်ကြုံတွေ့ရလေသည်မြတ်စွာဘုရား၏သစ္စာအနုဘောကြောင့်တုံးမီသည်ငြိမ့်ဆဲ၍သွားလေရာရှင်တို့ကတန်တော် ချီးကျူးမဆုံးရှိကြသည်သူခါမြတ်စွာဘုရားကငုံမိသစ္စာကြောင့်မိခွင့်ရဖို့အကြောင်းငုံမင်းဆက်ကိုဟောကြားတော်မူလေသည်ဒုက္ခနိဗ္ဗာန်ဝတ္တဇ္ဇနှင့်စရိယာပိကတ်တွင်လာသည်ပူရိတံမောရိသမားရိနိဗ္ဗာန်ဝတ္တဇာတိယံယတတေဇေနာဂဝကိမာတတဝုဇယိ ເທລະນະນາລີພຸດທະຕາລົກະນາເທນະບາດິຍັງກະຕະຖາຍິມະຫາເຕຊັງປະຣິດັນດໍມະນາມະເຫອະຖິລົງກິຕີລາກຸນໂນທິສັນໂຊສີຍະນຸດດຍາເຕນະທິສິນາກາມິທິສັນກິລິຍາມະນັດຕະລັງອະວິສິດວາດໍມະປະລັນຕຣິກະວາປະກະເກສີເນທິສາບະລາມໍທາຍາທິສັນກິລິຍາມະກາລະຫັງ တတိပကံအပ္ပတနာတဏိပါဒအဝဆနာပါဒပိဒါသနိခန္ဓာဇာတဝေရပတိကမသာသစေကတိမေရှမပစ္စလိတောတိခိဝိဇ္ဇေတိသောလတကရိတာနိဥရကံဘတ္တဝါယထာတိခိသစ္စေနာမေသမောနတ္တိအေသာမေသစ္စာပါရမီဝတ္တသုတ္တံနိဋ္ဌိတံခုတတုရုပ္ပယချင်းအကျိုးက ဝတ္တပရိသစ္စာတကူကြောင့်ဘုရားမောင်းငုံမင်းကိုတောင်းကြီးကမလောင်မြိုက်ဖဲကွင်း၍သွားနေသည်မိမိအနေမှာကင်းဝေးစေနိုင်ပါသည်တဇက်ကသို့တမိုင်းတဇက်ကဆိုသောအမိမှာတကွန်ဖြားမှုအတိပဲရသည်ရှေခါက တရားမင်းနတ်စစ်တီညာနဲ့အတုရာစစ်တီတို့စစ်ပွဲကြီးဆင်နွှဲကြရာတရားမင်းက
ตุยสิทธิญาเจ้าสิทธิ์ปิเสยังงาอิตะกุมพยาโกจิจาหุอาปิสกาเปียวจาไคติตะยามเมนิดุญัสสวะพยากะเนยะหันโนเตนุเจ้าสิทธิ์ผิดปอลาโดคะงาพยาอิโกโกอ้อมเมจาเตยาโรอิโกโกอ้อมเมจาตังหาโรอิโกโกอ้อมเมจาหุ ไตรโตสกาเปียวจารอมุเลติตะสกะตุกุยัสสวะพยาติตาวุฒิติเสโรจองดอไทโหจารอมุติตะกะตันยุไนลาติยัตตานุตระณีนาปิยันตาลิเกปิปาณีโนปะไตตังปะริเกสันติภูมิยังวิยังตัปปะราตัมปะรวะสาลามะยะคันโสระติตัมมะวะกะนะนานะสัมมุตตานะปะริตังตัมมะนามะเห เอโมเมตุนะเอกังตมยังบะกวาตาวุฒิยังวิระติสิตวะนิอานาตะเปนิกะตะอารามิตัตตะนะโกบะกวาเมกุอามันติติเบโกติปะระณิติเตเบกุบะกวาโตปิสันโตโตบะกวาอินทาโรสะพุทธะปะวันเมกะเวเทวาตุระติงามะตมุปะปิโลหันติอะทาโกเมกะเวตะโกเทวานะเมโตเทวีตาวินติอามันติติ ตัสสิมาริตาเทวานังติงามกตานังอุปิสิยาปยาวาสัมมิตตตวาลมหันโตวะมัมมิวาตัตมิตรีตะสะกังอโลกิยาทะมัมมัยโยตะสะกังอโลกายะตะยัมวะตรีปยาวาสัมมิตตตวาลมหันโตวะโตปิเยตติโนสิเมตะสะกังอโลกิยาทะอะทะวะสาปริตาเทวานังสัตตะสะกังอโลกิยาทะ ปะสาวริตาโยเทวาราสัตตะตะสะกังอโลกายะตะยัมวะตรีปยาวาสัมมิตตตวาลมหันโตวะโตปิเยตติโนสิปะสาวริตาเทวาราสัตตะตะสะกังอโลกิยาทะอะทะวะรุณันตะเทวาราสัตตะตะสะกังอโลกิยาทะวะรุณันตะโยเทวาราสัตตะตะสะกังอโลกายะตะยัมวะตรีปยาวาสัมมิตตตวาลมหันโตวะโตปิเยตติ โนสิวรุณันตะเทวาราสัตตะตะสะกังอโลกิยาทะอะทะอีตานันตะเทวาราสัตตะตะสะกังอโลกิยาทะอีตานันตะโยเทวาราสัตตะตะสะกังอโลกายะตังยัมวิตรีปยาวาสัมมิตตตวาลมหันโตวะโตปิเยตติติตังโกปะนะเบกวิตะกะตะวะเทวานะเมตตะตะสะกังอโลกายะตัง ปะสาปิตาวะเทวาราสัตตะตะสะกังอโลกายะตังวรุณะตะวะเทวาราสัตตะตะสะกังอโลกายะตังอิตานะตะวะเทวาราสัตตะตะสะกังอโลกายะตังชันโพธิตรีเปยาวาสัมมิตตตวาโลมันตวาโตปิเยตาปิโนปิเยตาตังกิตาเยตุตะโกหิเบกเวเทวานะเมนโตอวิดารากังอวิดาโดโตอวิดาโมโหเบรุสัมมิยุตตะติปะลายิติ เห็นสากุมิกุอิเอวรามิตัสสิโตมากังเบกเวอริญญะกะดานะวารุกะมูลากะดานะวาตุญญะการะกะดานะวาอุปิสิยะปะยาวาสัมมิตตตวาโลมันโตวามะเมวาตัตตะมินตะมะเยนุตริยาทะอินิมิโตมะวะรังนะมะตะมุตตะวิสาสะระนะตะมะโนตุกะโตโลกะวิตุอะนันตะโรปุริตาตะมะตะระติตะระดีวานุตตะนังปุโรภะกะวาติ มัมมัยโยภิกขุวินุตตระตัยยะมุตรีปยาวาสัมมิตตตวาโลมันโตวาโตปิเยตติโนสิมันนุตรียาตะอะตะมันนุตรียาทะตะกานะภะกวาตะตะโมตะติริโกอากาลิโกเอปะติโกอุปะนิโกปิสะตะเวริตะโววิญญูหิติกัมมัยโยภิกขุวินุตตระตัยยะมุตรีปยาวาสัมมิตตตวาโลมันโตวาโตปิเยตติ โนสิธัมมนุตริยาตะตังนุตริยาทะตมณีปันโนภะคะวะโตตาวกะตังโกสุริปันโนภะคะวะโตตาวกะตังโกญาณปฏิปันโนภะคะวะโตตาวกะตังโกตามิสิกริปันโนภะคะวะโตตาวกะตังโกสิริยังสัตตาริปุริตายุกานิอัตถะปุริตาปุคคะลัง อิตะภะคะวะโตตาวกะตังโกอาหุนิโยปาหุนิโยตะกิณิโยอิสลิกะระณิโยนุตระณังบุญญะคิตตังโลกัตตาติตังไหโยภิกขุวินุตตระตัยยะมุตรีปยาวาสัมมิตตตวาโลมันโตวาโตปิเยตติ
Vidarago vidadodo vidamoho abiru asambi nogradi abalayidi. Iramoza bhagava iramudvana dugadota brahida doza dhatha. Rinye yoga muliva dunyagariva bhigo nudrida dhamudambaya domaga nodiya. Nosi gurandriya daloga zidandara dhava adadamandriya daniya nigandri didam. Nosi damandriya daniya nigandri didam. Atatangandriya da punya kitan dudra iho buddham dhrandanam damandangya zabhigavo. Bhayava samita da walo mahando nayatadi dzagadavdan nititam. Dzagadavgu sikhe maha sinye aumiyo nyapshen. Agata nai mibhin la shati ni nai chen. Pelu takubi sado bhiyan ruma lumyao nai tu. Jitwa mene chen chumyaku shashi nai mati. Agata nadiya suro amyi ma. Sadumare nadi si. Adanada kodo namyutunyo yi piti. Adanada myo yi, adanada myo nai. Sarumare namini liyato siwe yue. Vipati sado, piyakonasugo achampyu pi. Adanadiya piyeko sikong puaso jati. Jiye jepa. Yasobhya yi dhamasane ngaru yi dhamasako. ลักษณะจาโดนัจจังปลุจันโดอาอีมีโดตังโดทักขะมีหุอติเปจิญญาติอาตานาติยะปริกขุภะสุติวะโดนะมิจิกะอีจังโดชอกทายะเมสวะพะยาตะโบดูลักขันติยันโดอาอาตานาติยะปริกขุเตญจายันไตโดนโดมุเกติ Pātika wanai lāshīmārē. Diniyāma. Tu yītāre sāvūtēmā mamāre jāvīyārīrīgu dhīyārū tāpyōjīnā. Pī-chūtēkā. Pī-pūzōrēkā. Kisāna zhākālīpā tālīnīshīrēkā. Shemyā pēyā pēyībē tūrūvēpā mūtū. Nyati jare kai bono. Pahipata mao juara aru. Shotore pahiyye tibhe uti aru. Lula bono. Timyama. Chilo shen. Tensiha mnya siya cha siya. Siya ropya inya. Sumare zakali. Matami ya po. Kishatama Kamawa zalam Allah Mabiyantha bimele Thang Karay Paya Chacha Shiva Matodishi Uma Sharana Toto Di Atana Diya Toto Katata Kamama Shiva Matodishi Nita-tong-yo-jara-tua. Nita-tong-yo-khana-tong-yo-jara-tua. Paya-nam-yo-we-tali-ne. Nita-tong-yo-shu-wa-no. Wada-tong-yo-lu-bu-sen-tong-yo-lu-tong-yo-jara-tua. Dis-sa-su-lin-na-te-tong-yo-shu-wa-no. Tajau. Wuzen-no-yo-ni-ra-li-ru-ta-shu-mye-ma-wa-me. Chira-bu-gu-li-le-nyam-chira-no-mye-ma-wa-no. Alu-wa. Shet-e-kha-alu-li-kwa-ha. Aluri kwecha bishwa relu. Tensiya miyasiya. Chasiya riyathari. Matapuna hoya no. Maayana kula pangunu. Shmiya gati saudi jitara saudi de puta negara lupe kyo maana sova. Takhari ya. Dumi. Luri pita ne ni. Saudi liri wae piro.
အတန်တဆောင်လေးကြီးပါအရန်ကရုဏာတက်မိပါအခုကစင်မှာဆောင်းတော့ဘူးအချို့တရားလေးတွေသမိုင်းကြောင်းလေးတွေပါလို့ဆောင်းထဲမှာရှိတဲ့သမိုင်းကြောင်းလေးတွေထည့်ပြီးပတ်တယ်ပေါ့နော်ဖြည်းကြီးလေးကသူရေးထားလို့ဖတ်ပါတယ်ဒီပါဠိကတော့ဦးစင်လည်းအလူရတာပေါ့အလူရတာပေါ့မိပြသွားတယ်နော်ဒီပါဠိဥစေလို့ရအခုဖတ်ကြည့်လိုက်တဲ့အခါမှာဟိုဘယ်လိုပြောရမလဲပုရုဇဉ်ဆိုတော့အမှားမကင်ဘူးပေါ့နော်စာစီရဲ့ပုဂ္ဂိုလ်လေးတွေရဲ့တတိချွေရမှုကြောင့်စာရဲ့အပိုက်တွေအများကြီးဖြတ်ကျတယ်အဲပြောရရင်တော့ဒီရေးထားတဲ့အတိုင်းသာဖတ်လိုက်ရရင်အပေးကြီးအစွမ်းထက်မှာပေါ့ဘာမှပြည့်စုံလို့မပြည့်စုံလို့ပေါ့နော်အဲ့တော့ဦးဇင်းစကားပြောတာနေနည်းနည်းသတိထားဖို့ကောင်းပါဦးဇင်းဖြစ်တဲ့လေသာနဲ့ဘယ်တော့မှမပြောဘူးကိုယ်ကိုယ်စာသည်ဆရာဖြစ်ခဲ့ရင်လည်းဘယ်တော့ပဲစာရည်တည်တတ်နေရဖြစ်အောင်လို့အလွဲချော်တော့ရှိပါလိမ့်မယ်အဲ့တော့သူတို့ပြည့်ခင်ဒါပေမဲ့လို့ဒီစောင်းအရှိတိုင်းဖတ်မိရတဲ့ပုံကိုယ်ကြီးတို့ကနာမည်ကြီးတဲ့ဆယ်ဆောင်တွေနာမည်ကြီးတာပဲနောက်လုံးပေါ်ပါပဲအမားတွေညာရင်ပဲရှေးခေတ်ဆရာတို့ကြီးတွေရေးခဲ့တာမမောင်းပြန်ရိုက်တယ်လို့မှာခုဒီမှာလည်းအလိုပေါ်တော့အေးပေါ့အရင်နေလောရတဲ့ကောင်ကတတိချွေးမှုကြီးအများကြီးရှိကြတယ်ဟုတ်ပါပြီအဲ့တော့အာတာနာတိယတို့ရွတ်တဲ့ခါငင်းတော့ကြားဘူးလေတေဆာမြင်ဆရာဆရာတို့ဖျားကြီးတွေမိတ်နေစကားလေးဘာကြားဘူးလဲဆိုအာဒနာတရားတုပ်ကိုမယွတ်နဲ့တဲ့အာဒနာတရားတုပ်ရှုရင်အိမ်ဆောင်နဲ့တိုင်တော့မနေနဲ့ဖွက်ပြရတာပေါ့နော်အာဟုတ်လားမဟုတ်လားဒါမပြောလို့ဒါနဲ့အရင်ပြစ်ထန်တဲ့တုပ်ဖြစ်တယ်မပြုတ်ဘူးတော့မပြောနိုင်ဘူးဒါပေမဲ့သူရှိမှမေတ္တာတုပ်ကိုခံရွေးရရဦးစင်ခရလာပြောပဋ္ဌာန်းရွရဘာရွရသူရှိရမြတ်တုံလေးခံရလို့ပြောတာပေါ့နော်အရင်နေ့ပြည့်စက်တဲ့ဘုဒီလိုလေးပြောတာကြမှာဘုသုဒ္ဓပါဗျာဟိုနာတော့လေကြီးစီတာလေးကြတော့ဒါလူခေါ်တာပေါ့ဒါလည်းအမြတ်ပါပဲအခုလို့ပြောလိုက်ပြန်တော့လေမသိတဲ့ပုဂ္ဂိုလ်သိတာပေါ့ဥမာမြင့်အာစောင်းဆိုင်နဲ့ဆိုင်ရာစောင်းတုံထုတ်တော့မယ်ဆိုရင်ကျွမ်းကျင်တတ်ရောက်တဲ့ဆရာတော်ဘာမှနာရှင်ဘုရားတို့ရဲ့ဒီစောင်းကိုဟိုတောင်းချီသိချီရိုက်တော့မယ်ဗျာရှင်ရအစအဆုံးဖတ်ပြီးတော့ပါဗျာအဲ့လိုလေတော့အတင်တာပေါ့နော်ရှောက်တင်တာပေါ့အများသိတဲ့ပြည်ကြီးမျိုးကုလမျိုးကွက်ပြီးကြံခဲ့တာနေစာပိုက်တွေကြံတာကြတော့မကောင်းဘူးပေါ့နော်အဲ့ဒါလေးလည်းရှိတယ်ပေါ့ဒါကြောင့်တို့တရားတော်မတွေပေါ့ပို့ပြီးတော့အမှန်တရားလေးတွေသိအောင်ဆိုပြီးတော့ဦးဇေတော်ရှေ့ရတယ်စာပိတိဘုရားစာလေးရင်းနဲ့အများကြီးအကျွမ်းတော်ရရှိခဲ့တာပေါ့ဗျာရှိခဲ့တဲ့ခါကျတော့ကိုယ်ကရှုပ်ရတဲ့ခါဘောဘောဒီပါဠိဒီလိုရွတ်ရတာပဲ။အော်အာရဏတိယတုဆိုဒီလိုရွတ်ရတာပဲ။အယနာဆိုကြဒီလိုရွတ်ရတာ။မေတ္တာဆိုကြတော့မေတ္တာစာလေးနဲ့ရွတ်ရတာ။ဒါဒီသဘောလေးနေပါနော်။အဲဆရာလုံးကတော့ဘုဘောက်သူအပြင်တရားတော်မှလည်းပြောတာနော်။အခုအချင်းချင်းနေရတော့ကိုယ်ရဲ့ကြွကျင်တဲ့ပုဂ္ဂိုလ်ကြီးပါပဲ။ပြောပြတာပါနော်။အာတနာတိယတုဒီအာတနာတိယတုနဲ့ပတ်သက်ပြီးတော့လေပါဋိကဝေမှာလာတယ်ပေါ့နော်ဦးဇင်သီမင်္ဂလာဘိတော်ကြီးကနေပြီးတော့မဟာအာတနာတိယတုဆိုပြီးတော့မဟာပါတယ်ပေါ့ဘူပြည့်စုံတယ်တကယ်တုတ်တယ်ကြီးပေါ့နော်မဟာအာတနာတိယတုတဲ့မှာဒီအာတနာတိယတုကအကျုံးဝင်နေတာပေါ့ဟိုကတော့တုတ်တယ်နဲ့တရားဟိုင်းပေါ့ဦးဇင်အဲ့ဒါရွတ်တာလည်းမမရှိပါနဲ့ရှားကြည့်ပါမဟာအာတနာတရားတို့သစ္စာကိုရေးဆရာရှင်တကလည်းကတော့ပြောတာတခါတည်းတို့တခါတော့မရတဲ့လောကဟိုသိစေခြင်းနဲ့လောဘပေါ့တကယ်တော့သိစေခြင်းတတ်စေခြင်းနဲ့လောဘနာကြားသိခြင်းနဲ့လောဘလို့လားစကလုံးကလောဘအနေနဲ့သုံးတာပါတကယ်တော့ကုသိုလ်ဆံပါပေါ့နော်ဒါကြောင့်မဟာအာတနာတရားတို့မဟာဥပါဒတန်ဒီစပီတွဲရကြည့်ပေါ့နော်နှစ်နာရီကျော်ဖိုင်နေလေးရှိလာတယ်
မဟာအာဒါနာတိကတော့မဟာဥပါဒတန်တိနောက်ပြီးတော့ဥပါဒတန်တိမြမာယံဆိုပြီးတော့၄နာရီစာနိုင်နေရှိပါမယ်။လိုက်ပါအများကြီးပဲနော်ကြည့်လို့ရတယ်။ဦးဇင်းရဲ့ဒီအကောင့်တွေမှာဟောနောက်ပြီးတော့မဟာ channel လို့မဟာ body လို့ပါလဲအကုန်ရှိတယ်။ဦးဇင်းအဲ့မဟာအာဒါနာတိကတော့မဟာဥပါဒတန်တိကိုတွဲပြီးတော့အာရပါရရှိတာဦးဇင်းရံတော်ကြကိုယ့်ကိုယ်သဘောကြတော့ခေကိုရလကိုယ့်ကိုယ်သဘောကြကိုဦးဇင်းတော်ပဲရှိနေတာမသိပါဘူးနော်။ဥပါဒတန်ဒီမြန်မာပြန်ဟော3နာရီနဲ့58မိနစ်လား4နာရီစာတက်ပိုင်းပါเนาะတခါလေကိုစိတ်ထဲမှာအာရုံမကြည့်ဘူးဆိုရင်တိတ်ပိုင်းဘူးကိုအဆောင်တဲ့အကျိပွတ်ထားတယ်အေးရောနေညာဆိုရင်ဇင်းကဒီမှာလဲလမ်းလဲခင်းနေတဲ့ခါကြတော့လောက်ကများတော့အနေရကြတော့မာသမယခုနတော့ကိုနှာခေါက်ပဲဖြစ်ပါတယ်ဟိုတည့်ရက်ထဲဇင်းလိုက်တာတော့အီးသွားတယ်ညောင်ညာကက်ခဲ့ပြီးမနေ့မဖြောင်းထမ်းထဲလဲเนาะစိတ်ရပါတော့ထမ်းရတယ်ကြာတခါရုပ်ပြီးတဲ့55မိနစ်ပဲနားတော့အခုတော့ပုံမှန်ချိန်စရာလေးတိုင်းပဲပြန်သွားတော့မနေ့ကစဉ်းဥမှာဦးဇင်းညာမဟာလေးမျိုးကြည်လေးကြည်ဆိုတာဦးဇင်းရွတ်ထားတဲ့ဖိုင်အဲ့ဖိုင်ဖွင့်လိုက်တယ်အဲ့ဖိုင်ပြီးတဲ့ခါကျတော့လွှတ်လိုက်တယ်အဲ့ဖိုင်ပြီးတော့ဦးဇင်းရွတ်တဲ့ပဋ္ဌာန်းကျမ်းကြီးပထမဝင်တတိယပိုင်းကိုလွှတ်လိုက်တယ်မနေ့၄နိုင်မတင်မှာပြီးသွားလေးလိုက်ထိုးတဲ့အခါကျတော့ဦးဇင်းရွတ်ထားတဲ့မဟာနမကာလကို54မိနစ်အောင်ပြန်လွှတ်တယ်ပေါ့နော်အဲ့တော့မဟုတ်လို့ဆိုရင်ပြန်ရေးပြပေါ့အခုဒီချိန်ပြန်ရောက်လာတာပေါ့အဲ့တော့ပြောချင်တာကဦးဇင်းအရွတ်ထားတဲ့ဖိုင်တွေအများကြီးရှိတယ်တခါတည်းအာပထမ်းနဲ့ပတ်သက်လို့လည်းဒီစားနဲ့ပတ်သက်ဖြတ်ပြောတာကိုကြည့်တဲ့လူများပဲမြင်သိတာပေါ့နော်ဦးဇင်းသတိထားမိတယ်ဘုရားရှင်ကိုမြကြီးရဲ့တရားတော်တွေဟာအရန်ထူကြတယ်ဆိုတာသိတယ်စာရည်တွေ့ရတယ်ပေါ့နော်ဒါမဲ့ဥစဉ်ညာမိုင်7နာရီတော့ဒီပဋ္ဌာန်းကျမ်းကြီးဒါဥစဉ်ကိုလည်းရွတ်ထားတော့ပါတနေ့ကိုတနာရီတနာရီရွတ်ထားတဲ့ဖိုင်တွေပေါင်းထားတာပေါ့နော်မနေ့ညစရဝင်ကြည့်ကြည့်လိုက်ခုမိုးလက်ရှင်ပေးပါရှိမယ်နော်ဝင်ကြည့်ကြည့်လိုက်မဟာပဋ္ဌာန်းပထမအုပ်အပိုင်း၄ပိုင်းရှိတာတတိယပိုင်းဆိုတတိယပိုင်းကိုလည်းပဲသူကအဖွဲ့ပေးလိုက်တာပထမပိုင်းလည်းအဖွဲ့ပေးဒုတိယပိုင်းလည်းဖွင့်ပေးသုတပိုင်းလည်းဖွင့်ပေးတယ်အဲ့လေးပိုင်းပိုင်းမှာတော့ပြီးတယ်ပေါ့အဲ့တော့နတ်ပိနတ်ပို့ရေဆိုတာအဲ့ဒါဟိုအဖွဲ့ပိတ်လို့ပြောတာပေါ့နော်အဲ့ဒါတွေကိုနတ်ပိနတ်ပို့ဆိုတောင်းနေအမြောက်ဝင်တစ်ခါတော့ပါအောင်အပိုင်းတိုင်းမှာအဖွဲ့ပိတ်ဒီကုန်ထက်ပြီဦးစင်အဲ့ဒါကိုဖွင့်ပြီးကျင်းတဲ့ခါမှာအမှန်တိုင်းပြောရရင်ဦးစင်အိပ်ပျော်သွားတဲ့အချိန်မှာပထမ်းတန်ဆိုတော့လူတဲ့အိပ်ပျော်တော့မကြတော့ဘူးပေါ့နော်ဒါတော့ဒါသဘာဝဒီမှာအရေးကြီးတဲ့စကားလေးမိရလည်းပြန်တယ်နော်အဲတာလီနည်းနည်းလေးပြောပြချင်တယ်မိပြတ်တော့အာရဏတိယတို့ရုပ်ပြပါတော့မှာမသိဘူးနော်ပြောင်းလဲရပါမယ်အဲ့တော့ဦးဇင်းပြောချင်တာကဦးဇင်းတို့တော်ကောင်းတို့ညာဆိုအိတ်ပြီပေါ့ဗျာအိတ်တယ်ဆိုတာ6နိုင်9နိုင်လောက်အိတ်ရတာပြောရရင်ကနပ်ပေးတယ်လို့ခေါ်တယ်။အော်နားပါ။မလန့်နဲ့နော်။အိပ်ပျော်သွားပြီဆိုဘာမှမသိတော့ဘူးလေ။ဘဝစိတ်တွေဖြစ်နေအောင်နော်။တကယ်တော့အိပ်တယ်ဆိုတာခဏသေးတာပဲ။ဒီစကားလေးဦးဇင်းအချိန်များတော့မပြောဘူး။ခုမှဒါဘယ်နှချိန်ပြောပြောချင်းမသိဘူး။၄-၅ချိန်တော့မရှိဘူး။ခုမှပြောပါ။ကိုသိထားတယ်ရင်ထဲကသေးတယ်ကြောင်းလား။ကြားလိုက်ပါနော်။တော့ထားပါတော့ဦးဇင်းတို့ယောဂီတော်ကောင်းတို့ညဒီည10နာရီခွဲမှာ17နာရီမှာအိတ်နေဆိုကြအောင်ရှူချေရှူချေနဲ့နေလေးရှူပြီးတော့ဩတခါလေးတွေးနေတာတွေးတွေးနေမျောပြီးတော့မိန်မောလို့ဖွင့်ခေါ်ခလုံးဆိုအသိစိတ်ကင်းအိတ်ပြောတာအဲ့ဒါဘဝစိတ်တွေဖြစ်နေရအောင်နော်ဘယ်နဲ့4နာရီတော်တော်ကောင်း5နာရီတော်တော်ကောင်းဘေးရအတန်ကြာပြီးတော်တော်ကောင်းကိုယ့်ဘကူပဲအေးဝိုင်းတော်လည်းကောင်းနှိုးဆက်ပြီးတော်လည်းကောင်းဖြတ်ခနဲ့လန့်လို့လာတယ်။ဟောအိတ်ပြရာကနေနှိုးလာတယ်။အိတ်သွားတယ်အိတ်နေတယ်အိတ်ပြသွားပြီးတရားနာတော့မော်အမေရဲ့အမလေးတည်းမှာအများကြီးပါတယ်သူတို့ပြောပြတယ်။ညီမလေးရောညီကိုမောင်မလေးညာရယ်နော်။ဦးဇင်းကခဏခဏပြောပါတယ်လိုက်ပေါ်ပြောအာနာအကုန်လုံးတောင်းနေရှိတောင်းနေရှိလို့လည်းပြမခံရတာပေါ့
အကုန်လုံးတာဝန်ရှိတယ်ဒါပေမဲ့ကိုဆွေရင်မျိုးရင်းနေရာစာသွေးရင်သားရင်းနေရာစာပေါ့နော်သူအမြတ်တကားတော်မှလည်းဉာဏ်ကဒီလိုက်ပေါ်ကတော်လာကောင်ပလင်ပေါ်ကတော်လာကောင်ဒီလိုပဲပတ်သက်တော့ပေါ့နင်းနီးဆက်ဆက်မပတ်သက်တော့ဘာဖြစ်လို့လဲဆိုသူ့ပုံပုတ်ခင်းနေကိုပုံကိုခင်းနေဇာတ်ရည်ရှုပ်ရှုပ်လာတယ်နော်အပြင်မှာတော့ဆရာကဆက်ဆက်ရင်းပဲလိုက်ပေါ်မှာတော့လိုက်ပေါ်မှာတော့လို့ပေါ့တရားဟောတော်တော့မသွားပါဘူးပလင်ပေါ်ကတော့ဓမ္မယုံနေပလင်ပေါ်တွေမှာတော့ဦးဇင်းရင်းရင်းလေးလေးကိုရှူရှူပြပြဟောတဲ့အချင်းရှိဒီလိုက်ပေါ်မှာအဲ့လိုရှင်လို့ရရင်ပြောပါဦးနော်တော့ပြောချင်တာကဒီချင်းပြောတာလွတ်လပ်တယ်ကောင်းပြီ။ကဲတို့အိတ်မယ်ကွာ။တနာရီမဲ့အိတ်တညာလုံးမဲ့အိတ်။အိတ်ပြောကန်နေပြီ။အိတ်ပြောပြောမယ်နော်။အိတ်ပြောတော့မယ်။အိတ်နေတဲ့နိုးလာတယ်။နော်။အိတ်ပြောတော့မယ်။အိတ်ပြောတော့မယ်။ဟောအိတ်ပြောပါ။ဟောအိတ်နေတယ်။ဟောနိုးလာတယ်။သုံးချက်နော်။အိတ်ပြောတော့မယ်။အိမ်နေတယ်နိုးလာပြီသုံးချက်အိမ်ပြောင်းတဲ့နေ့ချိန်ကမှအာယုံကောင်းကောင်းပေါ့ပထမ်ငွေပဲဖုံဝင်ပိရိတ်ငွေပဲဖုံဝင်ဒါမှမဟုတ်စိတ်ထဲကနေမြတ်တာတုံးလေးပဲရွရွရွပြီးတော့တရားဝင်လေနောက်ထောင်အိမ်ပြောင်းပါတယ်တရားသာတော့မကြားတော့အိမ်ပြောင်းပါတယ်ဒါပေမဲ့အိမ်ခံနေမှအာယုံကောင်းကောင်းနဲ့အိမ်လိုက်တဲ့အခါဘဝစိတ်ကြတဲ့အိပ်ပျော်နေတဲ့ချိန်မှာအိမ်မက်တယ်မက်တယ်ပေါ့နော်အိမ်မက်တယ်မက်တယ်ကြားလာပြီနော်အိမ်မက်တယ်မက်တယ်ဆက်စားလို့တို့လို့သွားအိမ်မက်နေတဲ့အိမ်မက်ဟာအိမ်မက်ကောင်းနေချင်းပဲဆိုအိမ်မက်မက်တယ်ဆိုတာလေဟိုနိုးတဝက်ပျော်တဝက်ပုံစံမျိုးပေါ့နော်အဲ့လိုလည်းပြောတာပေါ့ဒါကြတဲ့အိမ်မက်ထဲမှာတခြားနေရာတစ်ခုခုမှာပထမဝေးတစ်ခုခုရောက်နေသလိုခံစားရတယ်။အဲ့ဒီမှာကိုရောတစ်ပါးကပထမရွတ်နေတဲ့အတန်းကိုကိုကနားထောင်နေတယ်လို့အိမ်မက်သုံးမိတယ်။ဒါပေမဲ့အိမ်မက်ထင်မှာလည်းအိပထမ်းတန်းကိုကြားနေရတယ်။တကယ်တော့ကြားနေရတဲ့ပထမ်းတန်းကကိုမအိတ်ခင်ကဖွင့်လာတဲ့ကိုအတန်းကိုပြန်ကြားနေရတယ်။သိထူစားတယ်နော်။အိမ်မက်ကောင်းလေးမဲပြီးတော့အဲ့မှာမနေ့ကအဲ့လိုမျိုးပထမ်းဝင်ပြီးလာဒီနေ့စတာ၄နိုင်မှတင်းဆိုပြီးသွားတာပေါ့နော်။တသည်ပထမ်းဝင်ပြီးတဲ့ချိန်မှာဦးစီကလုံလုံလို့လာကြည်ကြည်လင်းလင်းပဲ။အော်အဲဒါကြည်ကြည်လင်းလင်းနိုးချင်းအိမ်မက်ကောင်းအိမ်မက်လှလှနေမဲ့ချင်းဆိုရင်အကျူတရားခံစားရပါလား။တရားတော်ရဲ့သဘောကတော့ဒါသမထကုသိုလ်ပဲရှိသေးတာနော်။သမထတော်မှာသမထအယံမြင့်နဲ့သမထစီမြောက်သိင်းလို့ထင်ပါတယ်။ကိုလုံးတက်လို့ပြောတာနော်။အဥ္ဇာရသမารီအစ်စ်တော်ပဲရှိဦးမှာပေါ့နော်။ထူးခြားလာတာအဲ့လိုပဋ္ဌာန်းခွေတွေပိခွေတွေဖွင့်ပြီးအိတ်တဲ့အခါဒီနိုင်တော့ပဲအင်းရလဲအေးဝါတယ်တို့အိမ်မက်ကောင်းကောင်းနေလဲမက်တယ်တို့ထူးစားနေတာအဲ့ဒါတရားရဲ့တကူလို့ဦးစင်းအရင်ကိုကိုနဲ့တိတာပေါ့နော်ကောင်းပြီကဲတို့ဒီဘဝနဲ့တမလွန်ဘဝအဲ့လိုကြည့်ကြအောင်လူတစ်ယောက်ဟာဒီဘဝမှာနေတယ်ကဲတေကန်နီးနေပြီတေဝါလို့နောက်ဘဝရောက်သွားပြီပြောချင်တယ်အပွင့်ရတာအိပ်ပျော်ကန်နေအချိန်နဲ့ဒေကန်နေအချိန်နိုးလာတဲ့အချိန်နဲ့နောက်ဘဝရောက်တဲ့အချိန်ဒါလေးကိုတို့စဉ်းစားအောင်နော်အဲ့တော့တို့ညီကောင်မတွေမိဘညီကောင်မတွေမသေးခင်လေးထိနောက်ဆုံးပြီးအချိန်ထိဒီဘဝကနေပြီးတော့ကောင်းတဲ့အာယုံနေနဲ့သိမယ်ကောင်းတဲ့ကုသိုလ်တွေအလုံးစင်းသိမယ်သီလတွေစောင့်တည်တာတွေဆင်ញံမယ်ဘုရားကုံတော်တွေအာဝံပြုမယ်ဝိပဿနာတရားတွေရှုမှတ်တဲ့ဒါနသီလသမထဝိပဿနာလို့ခေါ်တဲ့အာယုန်နေနဲ့နှလုံးသွင်းရင်သိသွားရင်ကောင်းသောအိပ်ပျော်ခြင်းကောင်းသောသိခြင်းဖြစ်တယ်အဲ့တော့ကောင်းသောအိပ်ပျော်ခြင်းနဲ့အိပ်ပျော်တဲ့အခါမှာကောင်းသောနိုးကြားခြင်းဖြင့်နိုးလာသလိုဟောကောင်းသောသိခြင်းဖြင့်သိတဲ့ပုဂ္ဂိုလ်ကလည်းနောက်ဘဝသည်ကောင်းတဲ့ဘဝမှာဖြစ်ခြင်းဆိုတဲ့အကျိုးတရားခံစားရမယ်အိတ်ခံနေတဲ့အဲ့ဒီသဘောလေးကိုဆင်ခြင်တယ်ပေါ့ချွတ်ကြောက်ရတယ်မလားအိပ်ပျော်သွားတယ်ပြန်မလို့လာတော့ပဲတခါလေးအိပ်ပျော်ဆုံးတဲ့လူတွေရှိတာပဲ။ရွှေရီချိုးပြီးတော့နေကမဲ့တငယ်ရင်းတစ်ပါးဆိုကြာပါပြီ။တလေ30ဆိုညာကောင်းကောင်းတယ်။နေကမဲ့ထမင်းစားပြီးရီချိုးရီချိုးပြီးတော့အေးလေအေးတဲ့ဒေသဆိုတော့ဒီတိုင်းလေးကိုပဲလေးပတ်ပြီးတော့ဒီတိုင်းအိပ်ပျော်သွားတာ။နှစ်နာရီထိုးတော့စာဝါချမယ်လို့တော့
ตัวหนูมันโนรมันโนรไอ้เดียวเจ้าคุณแล้วกูไปกาลาดีมาเลยเนี่ยจงเนี่ยขาดจ้าเราเดียวจ้าเลยแต่ช่วงเอี่ยวยี่มาต้องไปเนี่ยไอ้เด็กปุ๋ยมันเนี่ยต้องไหนหรอกมาป้าพี่บิสมาตีได้ป่าเลยสวัสดีแล้วเอี่ยวยี่ต้องมาเปลี่ยนเนี่ยยี่ได้ขั้นชอบไปแล้วตีได้เลยสวัสดีไอ้หนูเดียวจะนั่งละโอ้ยน่าเล่นมันเป็นเนาะโอ้ยยากอีกแค่นี้มาคุยว่าไอ้เด็กยากกว่าเรื่องพูดไอ้เด็ก ไอ้เปลี่ยนนี่แหละจริงบอกไอ้ไม่รู้รู้บาลรู้รู้ที่พยายามยันจานี่อะไรแต่แค่เรื่องลงลงโนบิจ้าอะไรบอกแต่ชาวบ้านกูมากว่าตัวยังไม่นานเลยเดี๋ยวรู้รู้อะไรรู้บ่เนาะอะไรรู้ไม่ได้แต่ขั้นที่แต่ชาพยายามนี่ไม่จ้าที่ที่ไอ้ไม่เปลี่ยนเองอะก้าวหน้าไปอยู่เนี่ยไอ้เปลี่ยนว่าอะไรกันไอ้เปลี่ยนนี่จริงบอกก้าวหน้าไปอยู่เนี่ยแบบตัวเนี่ยบ่เนาะแต่ถ้าคุณรู้สิเราแต่ชาวบ้านกูมีไอเดียข้ามากูสัมสั่งโน อะไรมีรูปบาลพงหรือมีวิชาอะไรพงรูปบาลเชี่ยวเนาะกูพงเจ้าเนาะกูอ่ะกูตีเอาเนี่ยการเดินเที่ยวกูอยากกูอ่ะถ้าพงเที่ยวพูดเองไม่สวยเลยถ้าพงเที่ยวไหมกูอ่ะที่บอกว่าเป็นมินิจ่าเลยกูไม่ได้เอาเสียเราที่ไปพงกันเนาะที่พงสาวเราแต่ยาเราตัวมันนี่ยาสวยทั้งหมดประทันตัดยาไปสวยเลยลีน่าอีลีเซ่ชอบมันนี่นั่นเสียชีสักกัน จำเนี่ยที่พงที่ฮัจจีอาตาเจก้าแต่ช่วงที่มาว่าพงยังคิดแบบไกลนะเว้ยขลุ่มพงไกลนะพารุมาเลยมั้งพามาไม่รู้กูยี่เจก้าที่พงนี่เดียวตะเคียนที่ตะเคียนจีบาร์อาใจแค่ไหนเท่าไหร่รู้มึงที่ใจสว่างสปีกาเก้าเงี้ยวเลยใจเด็ดเท่าไหร่รู้จะพูดปีตัวเองกูว่าต้องไปเสียมรู้เว้ยเนี่ยน่าจะว่ามึงกูเว้ยเนี่ยต้องจะพูดให้ใจเนี่ยอาเช่นนี้อะไร พงษ์เนี่ยเราเปลี่ยนมาบอกอาชีพเนี่ยรีบเลิกออทาร์รีบเลิกวันทาร์รีบอาญาเนี่ยเปลี่ยนเลยอะไรเราเปลี่ยนไอ้เด็กปกติเนาะไอ้ยี่กี่แบบที่กี่แบบพงษ์เนี่ยไอ้คลุกไปรูปยิ้มยิ้มไปยาวแต่พวกพี่ก็ดูจีจัดโอ้จีจีที่มันมีพงษ์เนี่ยเราทำแล้วที่พงษ์เนี่ยทำจะเข้ามาว่าเดี๋ยวสักครั้งสิมันได้ไอ้ยาทำนู่นก็เพราะอะไรเนี่ยเพราะมีกวาดตาลิเม่เดี๋ยวก็สมุนเชนไอ้เกย์โมเป็นเส้นเดียวกันเนี่ยทุกคนนอร์บ
ါရင်တော့သိလွမ်းစရာမရှိဘာကြောင့်လဲတောင်းအောင်ကုန်းခဲ့တယ်စနစ်ကြောင့်တုံးတယ်ပေါ့အဲ့တော့ဦးစင်းအဲ့လိုလေးဖွင့်ရတယ်ဟောပထမကြီးဖွင့်အိတ်တဲ့ခါတိုင်းတော်တော်ထူးခြားတယ်နောက်ပြီးတော့ဦးစင်းတစ်ခါတည်းရန်မာသမယတုံခုနတုံးလုံးကိုကိုးကောက်ပေါ့နော်အဲကွန်ပျူတာလေးပဲနေတယ်နေမှာလုတ်တက်တော့ကိုရွတ်ထားတဲ့မာသမယတုံခုနတုံးဖိုင်ရှိတယ်ပေါ့နော်အာတနာရီနဲ့၈မိနစ်ဖိုင်ရှိတယ်အားလုံးကို YouTube မှာပြနေတဲ့အချိန်မှာဦးစင်းရဲ့လေးစားကအစိမ့်နဲ့လည်းရှိတယ်သစ္စာဝင်ဆရာတော်အဲ့ဒီတနာရီနဲ့၈မိနစ်ဖိုင်ကိုဦးစင်းက၉နာရီစာဆိုပြီးတော့ဘယ်လောက်ရှိမှာဆိုတော့ကိုဘုဆိုတော့၉နာရီ၈က၉၈80မိနစ်အဲ့ဒါကတနာရီနဲ့၁၂မိနစ်စုစုပေါင်း၁၀နာရီနဲ့၁၂မိနစ်ဖိုင်ရှိရပေါ့ကိုကညနေ၆နာရီကနေညနေဘယ်လိုပြောမလဲဘယ်လိုမှမပြောညနေည၈နာရီကနေဖွင့်ချလိုက်တယ်မနေ့၆နာရီတိတော့တညာလုံးဖွင့်တယ်ဒီဖုံးရတဲ့24နိုင်ပေါ်တော့ကိုတကယ်တော့အခမ်းအနားပေါ့ဘုဇ္ဇတာဒါမီးဖြစ်တဲ့သုံးရတာပေါ့နော်ဒါမဲ့ဒီဖုံးရတန်ဖို့သိမ့်မသိတော့ဘူးသုံးရတော့မှမသိဘူးကပ်ပေါက်တီးလို့ဒါလို့ဝယ်မကင်တော့လေဒါရလဲကင်လိုက်ဒါမီးလဲရတယ်တကယ်နော်ဘုန်းကြီးကြော်ကြဝယ်နေဒါမန္တလေးကဝယ်တာလားအမတယောက်ကလှူလိုက်တယ်မန္တလေးမှာရှေ့ရှားဘာဘာမြူလေးတမျိုးပဲ4000နဲ့3000တော့ပေးရဘောကစားတော့ online ကြော်ညာလို့သုံးတော့ဝင်နေရထားပါတော့ကိုတဲ့အသုံးပြမဲ့တင့်တော်တဲ့ဘိုင်ဆိုတာဟောပြပြောမယ်လွယ်ဝဲပါမယ်ပေါ့ကိုဆိုတာနှလုံးဝင်ထားတယ်နှလုံးကမဟုတ်ဆရာတော်ဖျားကြီးတရားဗြဟ္မဆရာတော်ကြီးတရားသိသာထည့်လိုက်ပြီးအဲနောက်တစ်လုံးကတော့အဲ့လိုပေါ့အနေကပြည်ဒီပဋ္ဌာန်းနေပါလေဆုံးမောတော့ထည့်ထားတယ်ဘီပြက်ကူမီးပြက်တော့ပြီဆိုဦးစင်းတနေကိုဖွင့်ကြရရှိပြီတော့ဘူးဒီဖုန်းနဲ့တနေ့ကိုဖွင့်နေပေါ့ပြောပြတော့အခုမိပြတော့ပါလားဆောင်းဘောက်ကလည်းတော့အာခံနဲ့ဆောင်းဘောက်ဆိုတနေ့လောက်တော့អော်လို့ရတာပေါ့နော်ဟုတ်ပါပြီအဲ့တော့ပြောချင်တာကဣခံနေတိုင်းတရားဝင်ဖွင့်ပြီးတိတ်ပါဦးစင်ကအထမ်းဖိုင်ကိုဦးစင်ကတခါလေလိပ်ပြမလုံဘယ်လိုမလုံဘူးလဲဆိုတော့အဲဦးစင်ကဒီလိုလေ
ပထမအဦးဆုံးပဋ္ဌာန်းကြီး၅ဟုတ်ကိုကိုဗစ်တကယ်လိုက်မှာဦးစဉ်ပူဇော်ခဲ့တယ်ပေါ့နော်ပူဇော်ထုံးကတနေ့ကို၅ရက်ဒါမှမဟုတ်၁၀ရက်အရွက်၂၀တခါပူဇော်ရင်၅ရက်၁၀ရက်အရွက်၂၀တခါလေအရွက်၃၀လက်ပြီးရွတ်ခဲ့တယ်ရွတ်ပြီးတိုင်းရွတ်ပြီးတိုင်းဦးစဉ်ကဖူရိုကမလာကမလာလေးနဲ့ရော့ကော့ဖမ်းခဲ့တာပေါ့နော်ရော့ကော့ဖမ်းခဲ့တာအဲ့ဒီအလုံးကိုကွန်ပျူတာနဲ့ထည့်ပြီးတော့ MD ပြောင်းပြောင်းနဲ့ခါပါပထမ၅ဝန်လုံးဖိုင်လို့အလုံးအောင်စွတ်စွတ်ပေါင်း၂၁ဖိုင်ဖွဲ့ချလိုက်တယ်ဖိုင်တိုင်းဖိုင်တိုင်းမှာလည်းအဖွဲ့အပိတ်တွေတောက်ချောက်ထည့်ပေးတာအဲ့တော့ဒီတစ်ဖိုင်လေးကိုနားထောင်မိတဲ့ပုံပေါ်မှာလည်းအကျိုးများတာပေါ့အဖွဲ့ပေးပါတော့ဒါကြောင့်ဒကာကြီးတို့ဒကာကြီးတို့ဒွန်ကြီးကိုမောင်မားတွေမင်းညားဆိုတင်ထားတယ်ဒီပထမပထမဝင်တတိယပိုင်းဖိုင်စလေးနိုင်ခွဲလောက်ကြာပါတော့။အဲ့ပိုင်းတစ်ခုလည်းနေတိုင်းဖွဲ့လည်းရတာပါပဲ။နေတိုင်းထဲမှာတစ်ခုရှိတာ။ဘုန်းကြီးကဒီချင်းကအဲ့ချင်းမို့လို့ဆိုင်။အဲ့ဒီချင်းကနာစီတဲ့တန်လက်တော့။အဲ့ဒီချင်းကတော့နှာခေါင်းကန်နဲ့ဒီချင်းလေးကတော့ကြည်တဲ့ဘောကြည်မှာပေါ့ရာသီဘူးကောင်းကောင်းလို့မကောင်းဘူးကောင်းလို့လေ။ဥမာ၃နိုင်၄နိုင်လောက်ရာသီဘူးကောင်းနေချင်းည၆နိုင်ခွန်နိုင်၈နိုင်သူကောင်းလာပေါ့ကျွလို့ကောင်း။မနေ့ဆိုရင်၉နိုင်၁၀နိုင်လောက်တွင်းတဲ့ဘန်ပင်ဖိုင်သူကောင်းလာပေါ့။ဒါပေမဲ့လည်းပထမဝေးကြီးအတွဲမှာသွားပြီးကြည့်မယ်ဆိုရင်ဘာထူလဲဒါဦးစင်းကတပါးလေးရွတ်တာပထမဝေးကြီးတွေနေမှာဆိုလည်းအဲ့လိုဆရာတော်လေးတွေညီတော်နောင်တော်တွေအမျိုးမျိုးရွတ်ကြတာပဲအကြောင်းတော့အတန်မတူချိုးလဲအတန်ကောင်းတယ်ချိုးလဲအတန်မချိုးလဲအတန်ဖြတ်တော့မယ်တကယ်အတန်ဖြတ်တော့မမှန်ဘူးအဲဒီချိုးကြတော့လည်းအရန်ကောင်းတယ်ချိုးကြတော့လည်းအရန်ကိုပဲအလုံးတင်နေနေရွတ်နေရရှိရအမျိုးမျိုးရှိရပါဒါပေမဲ့ပါဠိမလွယ်ဘူးပဲလို့ပါဘူးနော်ဦးစင်းကတော့ခင်ဗျားများတော့ဟိုကြည်ကြဲခန်းထားတဲ့ဘုံကြီးမဟုတ်ပါဘူးတို့ပဲလေကိုရွတ်တဲ့အတန်ဖိုင်ကိုကိုပြန်ဖွင့်လိုက်ချင်းရှိရပါတော့ကိုမားရင်ကိုတန်ဖိုင်ကိုဖွင့်လိုက်တယ်လိုက်လို့နေဆိုတာလည်း wifi ရှိတော့တောင်းအောင်သုံးပေးခြင်းပါအဲ့အဲ့တပုံလေးပါပဲเนาะဒါကြောင့်ကိုစင်ကူဒီနေ့ပေးကြည့်တဲ့ပတ်သက်ပြီးဒီစာအုပ်လေးတွေနောက်နေ့ကျမှတည်တတ်ပြီးထပ်ပြီးတော့သုံးပေးပါဦးမယ်အခုတော့ဒီနေ့အချိန်ကြာပါပြီလမ်းလဲခင်းနေတဲ့အတွက်ကြောင့်ဟိုဒီလိုပါစာအုပ်ကလေးဝင်လိုက်ကာထာမန္တန်ဘောင်းကျုံဆိုပေးကြီးရဲ့ရုပ်ခတ်တဲ့အကျိုးလေးဆိုတော့ကြံ့ညွန်းလေးလည်းပါသဘောကျပါဗျာအဆုံးပိုက်ပြီးကြတော့ရုပ်ခတ်ရဲ့အကျိုးလေးတမိုင်းလေးတွေပါလို့ပါเนาะအဲကိုယ့်ကိုလည်းရွှေလေးပုံတွေပါလေဘယ်ဖတ်လို့လဲရအောင်ပေါ့เนาะဒီနေ့ဆက်ပြီးလို့ပြောရင်ဖြစ်ပါတယ်ဒါကြောင့်ညာအရာဝန်တိုင်းကိုကိုကအဲတရားတွေအများကြီးပေါ့เนาะဘဝနေနည်းတရားတွေလည်းဖွင့်ပေါ့ဒါတော့ကြောက်တဲ့အကြိုက်ချင်းမတူဘူးပေါ့အကျဉ်းချင်းမတူပေါ့။ဘာလို့ပြောရောအဲ့လိုပေးပဋ္ဌာန်းအမြဲကင်းဒေသနာတော်ကြီးဖွင့်ပြီးတော့အမြဲတမ်းဖွင့်ထားတာကောင်းတယ်။ဦးစင်းတခါတည်းဝစီဘိတ်ဝင်တဲ့ခါလေးပါလေ။ဝစီဘိတ်ဆိုလို့ရှောက်ပြုနေတယ်ပေါ့နော်။အခုလိုနေအောင်တခါတည်းခွန်ရလောက်နေတာရှိအောင်။အဲ့လိုနေကိုကမရွတ်တဲ့ခါကျတော့တနေ့ကုန်ဒီ20ပိုင်းကိုလှည့်ဖွင့်။တနေ့2ပိုင်းလောက်ဖွင့်လိုက်တော့10ရက်လောက်ဆိုရင်တနည်းသုံးဖန်လောက်ကြာပါတော့ခွန်သုံးလေး20တက်9ရက်ဆိုရင်ကိုရွတ်ထားတဲ့ပထမ်းဖိုင်ကြီးကပြီးသွား9ရက်နဲ့ဒါကျောင်းထဲမှာပထမ်းပွဲပေါ့ဆက်ပြီးလို့ဟိုဗာလဲနေရာတော့မသိဘူးလေရွှေဆိုင်တစ်ဆင်ကအဲတက္ကမလေးတယောက်ဆိုအဲ့လိုပဲကြာပါပြီစဉ်2နှစ်တစ်ခွဲလောက်ရှိသူဒီပထမ်းဖိုင်ကြီးကူပေးထားပထမ်းဖိုင်ကြီးကဖိုင်ဆိုင်ကြီးတဲ့ဟာကဆယ်ဖိုင်ဆိုပြီးတော့တစ်ဖိုင်တစ်ဖိုင်ကိုအဲကိုနိုင်လို့ပါတယ်အဲလိုဖိုင်ဆိုင်ကြီးက10ဖိုင်တတ်တတ်ရှိတယ်ဖိုင်ဆိုင်အသေးက22ဖိုင်ရှိတယ်ဖုံးဖုံးနဲ့တပြုတော့ဖွင့်လာတယ်ဘယ်နှခေါက်မှန်းတော့မသိတော့နေတိုင်းဖွင့်လာတယ်အဲတော့သူရဲ့ဒါမိသားစုခက်ခဲလေးတွေလည်းအဆင်ပြေတာလေးတွေ့ရတယ်ပေါ့ငါပဋ္ဌာန်းတကူထင်တယ်လို့သူကပြောတော့သူကပါလဲဟုတ်တယ်ဖရာလဲတင်းဝဲလဲရှိလို့သူပြောတယ်နော်အဲ့တော့အဲ့လိုလေးပါဒါကြောင့်ခုချိန်မှာဟိုမျက်စိပွင့်နားဆင်ရတော့ဆင်ရတာပေါ့ဗျာဒါပေမဲ့ကို့အတွက်ကို့မိသားစုအတွက်အနေရခင်ပြည်ပဋ္ဌာန်းဒေသနာလေးရွှေနိုင်ရင်ရွှေနိုင်ကလည်းရွှေမရွှေနိုင်ကလည်းဘယ်လိုပြောမလဲတရားဝင်ဖွင့်ပြီးနားဒါပေမဲ့ဟိုဆရာတော်တရားကောင်းလို့ဒီဆရာတော်တရားကောင်းလို့နဲ့
ကိုမရောက်တိမျောနဲ့ဘာမှမဖွင့်ပြတဲ့ဘဝလည်းရောက်နေမှာနော်တချို့ကြတော့လေဘုန်းကြီးပြောစကားပြောနောက်သားမလို့ကိုပြောမှာလည်းနည်းနည်းတော့ပြောလိုက်အောင်ပဲကျေတော့ဒီဘုန်းကြီးနဲ့ကြီးညိုးနေတယ်လှူတန်းနေတယ်သွားလာနေတယ်ဘုန်းကြီးနဲ့လည်းဝေးတော့မတဲတော့ဆိုတဲ့ခါကျတော့ဘာပြောင်းပါတော့ဘာလဲတော့ဘာပြောင်းတော့ဘာပြောင်းပြီးလည်းပြီးတော့တရားနဲ့ဝေးသွားအဲ့ဒါကြပုံကူပေါ်မှာတောင်းတယ်တော့တကယ်တော့တရားပေါ်မှာရှိရမှာပေါ့နော်ဘာဖြစ်ဖြစ်ဘယ်လိုပဲကိုယ့်ဝကိုဘာပဲလုပ်လို့လို့ကိုယ့်အလုပ်လေးကိုယ့်ပုံမှန်လုပ်နေကြလို့လေမြဲဖို့လိုတယ်ပေါ့နော်အဲ့တော့ဦးဇင်းကဦးဇင်းတို့ဆိုရင်ဒါအာစိန်ကံလေးရတော့ဦးဇင်းရဲ့ friend နေတည်ကြပါလေဟာဦးဇင်းအရင်တော့လည်းဟိုမုန်းနေရှင်ဟို follower တသိန်းကျော်အကောင့်ကြီးမှာပြောပြထားတယ်လေအဲ့အာစိန်ကံလေးရတော့မပြတ်ဘူးဗျဟိုရက်ပေါင်း900တော့နေတော့ပေါ့နော်ဒီပေးပဋ္ဌာန်းနေရတော့ကိုယ်စဉ်အမြဲတမ်းကိုယ့်ကိုမြဲတယ်လို့မပြောဘူး။ဒါပေမဲ့မြဲအောင်တော့ကြိုးစားနေကိုယ့်အာစိန်ကံလေးကတော့အပြစ်မခံဘူးပေါ့နော်။အဲ့ဒါကိုယ့်အတွက်သက်ဆောင်မှာပေါ့နော်။ဟုတ်ပါပြီလား။ပြီးပြတ်သွားလို့နော်။ကိုယ်စဉ်အဆုံးထိမရွတ်ပေးတာခွလို့ပါနော်။ဟုတ်ပါပြီအားလုံးလုံးတပါတာပဲမှတ်မိမှတ်မိပေါ့ဗျာနော်။ပြောပြီးတော့ကျေးဇူးဆက်ပြရတာ။အားလုံးလည်းကျေးဇူးတင်ပါတယ်။လူရဆန္ဒအားလုံးပြေးကြပါစေလို့စေတောင်းမြတ်တာပို့တာလိုက်ပါတယ်